အားလုံးပဲမင်္ဂလာပါမိုင်းစတိုင်မြန်မာရဲ့ဇယ်လီတို့အကြောင်းအစီအစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ခါမှာတော့မြန်မာပြည်သက်တင်တဲ့လေရှင်နီးပြီးတော့အားလုံးလည်းချစ်ကြတယ်မင်းသမီးချောလီဆောင်ခေါင်းနဲ့ပတ်သက်လို့စိတ်ဝင်စားစရာကောင်းတဲ့အချက်တွေကိုမျှဝေပေးချင်ပါတယ် Cheese in the Trap, The Doubters, Dr. Romantic 2, Shooting Stars, Let the Law Hope Needed, Dr. Romantic 3 ရိုးပဲဖြစ်ပါတယ်။ Okay, ဒါဆိုရင်တော့ သူမနဲ့ပတ်သက်ပြီးတော့ဘာတွေရှိမလဲဆိုတာကိုအတူတူကြည့်လိုက်ကြရအောင်။ ထောင်ကိုရာ92ခုနှစ်ဩဂုတ်လ10ရက်နေ့မှာတောင်ကိုရီးယားနိုင်ငံ၌မွေးဖွားခဲ့တာဖြစ်ပါတယ်။လက်ရှိမှာတော့အသက်30နှစ်ရှိပြီဖြစ်ပြီးတော့အိုသွေးမျိုးစားပိုင်ရှင်ပါ။ပညာရေးအနေနဲ့လည်းဒုံထုအမျိုးသမီးတက်ကလေးကနေကျောင်းပြီးထားသူလေးပါ။သူမရဲ့အရှက်ကငါးဘေကိုလက်မရှိပြီးငယ်ငယ်လေးကတည်းကအမှုပညာပိုးပါသူပြီးပြီးနောက်ထပ်ရှစ်ခုနှစ်တုန်းကကျမပြုလုပ်ခဲ့တဲ့စူပါမော်ဒယ်ကွန်တက
It is okay, that's left, Salandrema, Sapo Nene Pawinian, Tilson Loco, Satan Logan Giraba. I did not buy, pray that day, Apache Kemugo Yashi Gabiro, and also Takunitonga, Tolipata Gere, Weightlifting Ferry, Kempochu, Salandrema, Patamazo, Kansan, made the Misayopi, Satan Tilson Yi, Bobiro, Timapu Kangara, Pipare, Tisagare, Ma, Sayopi, and Satan Motua, Coalition Talano, Josakiaba Dede. Weightlifting ferry, Kimbochu, Ocean Salandra, Mark, Council Menda, Nanku Hone, Salaya Guyen, Chituri, Picket up in Mele, Nakola Bipita, Natasa Konakuni, Oko Lago by Lauka, dear Wintina Gabare, Chitu Pipi, La Pinau Jamare, Akulo, Nakola de Nitolalu, Breda de Gara, Semakam Picketa di Bare, Akuchin Tile, Turunyaku, Pianosi in Gare Breda di Miaji Babe. Lee Sung Kyung Jang Pyo Ame So Yin, Duma Ye Dachin So Dore Cha Gu Le Cha Na Ge Lu Miya Ba Wu No, Teo Sang So Ben Me Le Dachin Le Kang Kang Ti So Nai Lu, Lu Ti Miya Re Men Thami Yure Ga Da U Pa Wen Phi Bi, Na Thao Sa Kona Kuni Tau Nga, Men Tha Pak Kyang Shin Ne Adu, Animation Sa Ka Trolls Ma Le, Korea Ba Shin Nao Kan Tan Pyo Ni Ne, Pa Wen Teo Sang Ke Bu Ba Ti Ne. ခုဆိုရင်တော့ချစ်စရာကောင်းပြီးတိုးဆောင်တဲ့နေရာမှာလဲကာရက်တာနဲ့ကတိကြအောင်တိုးဆောင်တော်တယ်မင်းသမီးချော်လီဆောင်ကျောင်းနဲ့ပတ်သက်ပြီးစောင့်ဝင်ကြကြောင်းတဲ့ချက်တွေကိုမျှဝေပေးခဲ့တာဖြစ်ပါတယ်เนาะဒီဆီရီတို့အကြောင်းစီစဉ်တဲ့ပတ်သက်ပြီးအမှားလေးတွေပေါ်ထားမယ်ဆိုရင်လဲဒီခဏလည်းပြပါလို့တောင်းဆိုချင်ပါတယ်နောက်စီစဉ်မှာပြန်တွေ့ကြမယ်เนาะကျေးဇူးတင်ပါတယ်ရှင်